ြပါရှင်နိုင်ငံတကာမြန်မာသတင်းပြည်နယ်ရဲ့ဩဂတ်စ်လ၂ရက်နေ့အတန်းအတွက်အစီအစဉ်လေးကိုစတင်နေပါပြီဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေတိုင်းသားတွေရဲ့အတန်းနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိ line to 16 meter 19.3 megahertz မှာဖမ်းယူနားထောင်နိုင်ပါတယ်ကျွန်မအာမီပါဒီနေ့သတင်းတွေတဲမှာတော့ကိုခိုင်မြို့နယ်နန်းဖက်ကမှာစစ်ကောင်စီတပ်သား2ယောက်ကအမျိုးသမီး2ယောက်ကိုမရင်ပြုကျင့်ခဲ့ပါတယ်။ချင်းပြည်နယ်မြောက်ပိုင်းတွန်းဆန်တိုက်ပွဲမှာချင်းကကွက်ရေးတပ်ဘက်ကရဲဘော်တယောက်ကြာဆုံးသွားပါတယ်။သတင်းလွှာတွေတဲမှာတော့မူဆယ်နဲ့ကိုခိုင်ကြားမှာတပ်ဖြတ်ခံလိုက်ရတဲ့ကချင်လူငယ်2ယောက်လိုယူဆရတဲ့အလောင်းတွေကိုပြန်တွေ့တဲ့အကြောင်းသတင်းပေးပို့ချက်နဲ့တမူးမြို့နယ်ခမ်းပတ်မြို့ကစစ်ဘေးရှောင်တွေရဲ့အရေးပေါ်အခက်အခဲတွေကပါရီလဲဆိုတာကိုတင်ဆက်ထားပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါရှမ်းပြည်နယ်ကုတ်ခံမြို့နယ်နံဖက်ကကျေးရွာအုပ်စုစုံလုံးကျေးရွာအတွင်းနေထိုင်တဲ့အမျိုးသမီးနှစ်ဦးကိုစစ်ကောင်စီတပ်သားနှစ်ဦးကမတိမ်မှုကျူးလွန်ခဲ့ပါတယ်ဇူလိုင်လ30ရက်နေ့ညပိုင်း10နာရီချိန်နံဖက်ကကျေးရွာအုပ်စုရှိစွန်လုံးကျေးရွာဒေသခံမျိုးသမီးနှစ်ဦးကိုကျေးရွာနီကြံခင်းတဲ့ဘုံကြီးကျောင်းအတွင်းနေထိုင်တဲ့စစ်ကောင်စီတပ်သားနှစ်ဦးကရွာအတွင်းရှိကိုဝန်ဆောင်မျိုးသမီးတဦးနဲ့ကလေးမိခင်တဦးကိုကျူးလွန်ခဲ့တာပါစစ်ကောင်စီတပ်သားနှစ်ဦးဟာနေအိမ်တလုံးထဲရှိကိုဝန်ဆောင်မျိုးသမီးတဦးကိုအတမမှုတိမ်မှုကျူးလွန်ပြီးနောက်နောက်နေအိမ်တလုံးပေါ်တက်ပြီးကလေးမိခင်တဦးကိုပါဖန်စီချုံနောင်ပြီးမရိမှုထမှန်ကျွလွန်ခဲ့တာလို့ဒေရခန်တူကရှမ်းတန်တော်စင်ကိုပြောပါတယ်။နေအတွင်အိတ်နေတဲ့ယောက်ျားဖြစ်သူကိုတနတ်နဲ့ထောက်ပြီးမိမကိုဓမ္မပြုကျင့်ခဲ့တာလို့လည်းအမိမဖော်လို့တဲ့ဒေရခန်တယောက်ကပြောပါတယ်။မရိမှုကျွလွန်ခဲ့သူဒုတိယတယောက်မှာအသက်30နှစ်အရွယ်ကလေးနှစ်ယောက်မိခင်ဖြစ်ပြီးနောက်တူကလည်းအသက်30ဝန်းကျင်ကိုဝန်ဆောင်မျိုးသမီးတူဖြစ်ပါတယ်။လက်ရှိမှာဓမ္မမရိမှုကျွလွန်ခဲ့တဲ့စစ်ကောင်စီတပ်သားနှစ်ဦးကိုစစ်ကြောင်းမှုကဖမ်းဆီးပြစ်ဒဏ်ပေးထားတယ်လို့ဆိုပေမဲ့အဓမ္မကျူးလွန်ခံရတဲ့အမျိုးသမီးနှစ်ဦးမှာတော့စိတ်ပိုင်းဆိုင်ရာထိခိုက်နေတယ်လို့အမျိုးသမီးအဖွဲ့အစည်းကအမိမဖော်လို့တူကလည်းရှမ်းတန်တော်ဆင့်ကိုပြောပါတယ်။ချင်းပြည်နယ်မြောက်ပိုင်းတွန်းဆန်မြို့ပေါ်မှာဩဂတ်စ်လ၂ရက်နေ့မနက်ပိုင်း 9:00 လောက်ကစစ်ကောင်စီတပ်ဖွဲ့နဲ့ချင်းပူပေါင်းကာကွယ်ရေးတပ်ဖွဲ့တို့အကြတိုက်ပွဲဖြစ်ပွားပြီးချင်းကာကွယ်ရေးတပ်ဘက်ကရဲဘော်တယောက်ကြာဆုံးသွားပါတယ်။တွန်းဆန်မြို့တပ်ကုန်းမှာတပ်ဆွဲထားတဲ့စစ်ကောင်စီစခန်းကိုချင်းကာကွယ်ရေးပူပေါင်းတပ်ဖွဲ့တွေဖြစ်တဲ့ CNA, CDF, PDA, KKD တို့ကစခန်းသိမ်းဖို့ပူပေါင်းတိုက်ခိုက်ခဲ့တာဖြစ်တယ်လို့ CDF တာဝန်ရှိသူတယောက်ကပြောပါတယ်။စစ်ကောင်စီတပ်စခန်းကုန်းမှာစစ်ကောင်စီတပ်အပြင်ZRA တပ်ဖွဲ့ကလည်းပူပေါင်းပြီးတော့နေရာယူထားတာကြောင့်မသိမ့်ပိုက်နိုင်ခဲ့ပဲတက်ပြန်ဆုပ်ခဲ့ရတယ်လို့ဆိုပါတယ်။တနအီကျော်ကြာဖြစ်ပွားတဲ့အဲ့ဒီတိုက်ပွဲထဲချင်းကကွယ်ရေးပူပေါင်းတပ်ဘက်ကရဲဘော်3ယောက်ဒဏ်ရာရရှိပြီး CDF တွေဘက်ကရဲဘော်1ယောက်ကြာဆုံးခဲ့တာပါ။တွန်းဆန်မြို့ပေါ်မှာဒီကနေ့မနက်ပိုင်းကဖြစ်ပွားတဲ့တိုက်ပွဲကြောင့်စစ်ကောင်စီတပ်ကအရဲသားတွေနေတဲ့အိမ်ဘက်ကိုလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်ခဲ့လို့တွန်းဆန်မျိုးကံတယောက်တိတ်ဆုံးပြီး၃ယောက်ဒဏ်ရာရရှိခဲ့တယ်လို့ပြောဆိုနေပေမဲ့ခွန်နုတုံသတင်းဌာနအနေနဲ့တိကျအတည်ပြုချက်တော့မရသေးပါဘူး။ Greenibi Timo ဆိုရှေ့ဘက်ချမ်းစစ်မြေပြင်တနေရာမှာဒေသခံကကွယ်ရေး Greenibi ဘူပေါင်းတပ်ဖွဲ့တွေကဒီရက်ပိုင်းတွင်နေမည်ရှင်းလင်းရေးလုပ်ပြီးကြံရှိနေတဲ့စစ်ကောင်စီတပ်သားတွေရဲ့ရုပ်အလောင်းတချို့ကိုမေမြုပ်တချို့ပေးခဲ့တယ်လို့သိရပါတယ်။စစ်ကောင်စီဟာတေဆုံထားတဲ့မိမိရဲ့တပ်သားတွေကိုရုပ်အလောင်းတွေကိုပြန်လည်ကောက်ယူလိမ့်မရှိပဲလက်နက်တွေကိုဒါပြန်လည်သိမ်းယူထားကြတာလို့ဂရီနီအမျိုးသားကကွယ်ရေးတပ်မတော် KNDF ကပြောပါတယ်။ကြံရှိခဲ့တဲ့စစ်ကောင်စီရဲ့ရုပ်အလောင်းတချို့မှာခေါင်းတွေခန္ဓာကိုယ်တွေပုတ်ပြက်နေပေမဲ့ဂရီနီပူပေါင်းတပ်ဖွဲ့ဘက်ကကောက်ယူနိုင်သမျှကောက်ယူပြီးမီးရှို့တချို့ပေးခဲ့တယ်လို့ဂရီနီမျိုးသားကာကွယ်ရေးပူးပေါင်းတပ် KNDF တရင်းနဲ့ပြန်ကြားရေးတာဝန်ရှိသူတို့ကပြောပါတယ်ဂရီနီပြည်နယ်ဒီမော့ဆိုအရှိတ်ဖက်ချမ်းကိုပြီးခဲ့တဲ့2023မတ်လပထမပတ်ကတည်းကစစ်ကောင်စီဟာစစ်ရင်အားအလုံးရင်းနဲ့ဝင်ရောက်လာပြီးတရခန်ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေနဲ့နေ့စဉ်နီးပါးထိတွေ့တိုက်ပွဲတွေဖြစ်ပွားနေခဲ့တာဖြစ်ပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ကခ
ชมพีในภาคการเมืองมีชีกทางยากกว่าการจูดดานิมาชีเดพิทังสุจันไข่ในพื้นผิวเยปาดี USDP ยอมมิชูขันไล่บาร์เรจุลัยละต้องเจียในยากูนายหุ่นจันลาวการมิชูขันยาราลุติดากันด้วยกันเช่นนี้ต่างอุปยบาร์เรมีหลังจวนตัวราจาวยองจวนมาชีเดพิสิรุอาลงส่งชงตัวจาวยากกว่าเทมันในทางดูริกาพิบาร์เรยองนี้ก็ลุนเองเนี่ยมีสมกูอังภาคการเมืองมาชีเดมีแต่จะพูดริกามีหลายอย่างยิ่งแต่เขียบาร์เรคุณลุงมีหลายอย่างมิชูตัวเรตูริโกมติยาตีบิเมส่งเสียมูริโกลงในเดลุสุบาร์เรมีด้วยตัวละตูริโกเลยเสียมูริลุส่งในปีสกังสิกาลงชงยิ่งจินจัดทับบาร์เรสกายไดมักวยไดมันเลยได้เนี่ยชิบีเนี่ยรู้มาชีเดพี่ทางสุจันไข่เนี่ยพูดพูดยี่ปาดี USDP ยงจะชัวร์นะท่านนะเสร็จจะคุณเนี่ยเอาไปมามิชูขยามูริพี่ปัวเก็บบาร์เอว่าสุลาบีตมาเสจขาดเนี่ยที่มาพี่สิกังสีเยลุยิงชันดาคุยมาก็ชิบีเนี่ยจินทองจะชัวร์กับจินตาจินตุเตียงอาเสกูลุยิงชันดาคุยมาในงานเยจินตาเสงาอูปาวินเนี่ยลุติยาบาร์เอเอริลุยิงชันดาคุยมามีจีน่าจินทองคุณเสกคุณอูพากันจูทองเสกคุณอูปมอจินทองต้องเสกอูเน่มูญิจินทองต้องเสกอาอูลุสูบาร์เร่ลุมยาวลาตูเตียงอาเสกอูเทมาพากันจูทองในงานเยจินตาเสตอูปาวินบีมีจีน่าจินทองในงานเยจินตาลีอูปาวินเน่ลุมยาวลาตูเน่นิสัตุเรศิกันนิติยาบาร์เร่กชิมบีเน่มาปูดาอูจินทองมีจีน่าจินทองปมอจินทองเน่มูญิจินทองพากันจูทองสุสุปาวจินทองอาคุเน่อคุลุญิงชันดาคุยมารอปูราโอจินทองกันลุ่มยาวลาดูชิมชิโกโดอเตสิมติชิยาเตบาบูแต่ภาวะปัจจุบันยังมีเทรนด์ในบุเนอจีซ่าพื้นผิวเยสิมันกันด้วยฮันดาบุยูเอบีเคียนิวกันยังมีด้านสีของตะทงขยายด้วยเอกบางต้นทางจะชี้เดจอกูเป็นเมจอพิจารณาไปเรทริสันเป็นเมจอคู่กูปีเคเรจุลัยลันเนสชี้ในรุ่งอาเคียนิวกันอาคานาพิลล์จิมบับบีแต่มาดีพิลล์ได้พิจารณาเอริโตยันทริสันเป็นเมจอนามิกูโรทีโตคีตัวอย่างเช่นพิมพ์เมทอัพพิตมาบีใจถมยูเนเนพิลิมยูเนจามาชีเรมีเอกสุสุปังตรงทางตรงอย่างเช่าเสเอกชีเรลูกเยี่ยมยูดาสิยงเกนยูติดจอทานากาทุบยันทับารีเกนยูติดจอทานาอันนี้เนี่ยแต่ภาวะสีว่ามิวสิกเวอร์โกทั้งเดียดด้วยมัวราชิตาราจังแต่ท้องดูตัวทุกอย่างที่มาชีเรติดจอกูพิเคเรนท้องเสกคนละคนเกรงกันที่ตัวคีเตจอนเนมิโลตัมบับบีตู้เดตนาเรซาเจงเกราพิบารีตอนนี้มาเราเตจอวาโรเรเซนสูบีตอนยังเตรียมหน่วยเล่ยมิโอซงนี่ตีรากูตุชิอาโลตบ่าวปะวันเจนเยี่ยมเยชาบาลาบีมิโอตงปูอันเนชีเรมิโอเซตุกูกากวนายพุตัวอคุลมิโอบีเมจอตัมมายาราโลเกนยูเตจอทานากะทุบยันชาบารีเกนยูเกนยมิโอดาสียงเยขยันคนคู่เรมาเกนยูเตจอทานากะเนสีมันขังเควชาเรตอนยังเตรียมบีเมจอสังอากูเนเตจอโจวันอคุชิเซชินีเรลูเกณฑ์ยุติธรรมฐานะยังมาจังยาตียาบาร์เร่คุณน้าเสียงเกียร์ละกันโรบีเอ็นไอรีดิโอเย่นี่เสียงที่เสียงแม่เจ็บบาร์เร่ที่เสียงโรนี่เสียงยามาสันโอเจนยาคุณนายสังอามนิกาเน่คุณนายควีที่สังอามนิจะทุ่งเรื่องตัวมาเจ็บบาร์เร่กูเสพดิเรนวาริกูเต็นเสพดวามาบาฉันยังมุเซเนกูขันจาดีมาอยู่อากาศเสตระกับพันสีตับเชลไลเด็กเชนลุงเงินเนี่ยเยาว์ยังลังโง่ดีด้ากันเวชาตุยเกบิลูเจ้าบาร์เอพี่ส่งกูเชนดิเรนทานากะมัวดิเรนไปปูทับบาร์เอสกังลีเตฮาเอริลุงเงินอูกูสุไลลันนัชงายนี่นันอุยอาทว่ายุคเลดอสเซตเนียมาพันสีตัวบิเรนเอาตบะจามารอตับเชนมิชูไลเดยูมิวทาร์เนียกูตีรากันในชาติวิกฤตพิเดลูทีมาตีรากันตัวอุกาเกียนจิโกพิโอบาร์เองอ่าอันนี้มันต้องเป็นก็มีการบรรลุมีการสำเร็จได้ยังไงนะยูฮากะลุงเอเนียโกตัดเพียงมิชูไลปีอายุสูบเบมยุทาเบเดเอ็มมาเตตเตกะปัตตุยเลสุยเคลนิยาวเทกะเตียวกะกุดไข่จันซาจังมาเซบิวเยกอลิงเนจังซินทาโรเอดีมาตุยเยจังอิงจิตุยเดนาวเตียวกะพนันตุยเดเอ็นเดกว่าเดวทักษิณมุมาเดกูเรนน่าเดือเดี๋ยวใช้คุณน้องจีน้าวอ่ะยกหลังกูมิชูหลังเผาท้าเก็บไปไหมตีรักกันเองอ่ะส่วนหลังต้องจะเตรียมนี่มาตัวยาวตุ้ยสีเก็บไปจังเกลือยูซูรีกูรอมันนับเพียงแต่จูมาพิเดลุตุกัสเปียววาเร่เอริลุงเงินอูฮาปีเกลือส่วนหลังนั่งงายนี่ก็มูเซมิโอเน่เนปกาจ้า
နောင်ဒီမှာစတဲ့ခြေရွာတွေမှာစစ်ကောင်စီတပ်ဖွဲ့နဲ့တအောင်လွမြောက်ရေးတပ်မတော် TNL တို့ကြာစစ်ရေးတင်းမာနေချိန်အတင်းတော်ရဲ့လုပ်ငန်းအတွက်ကားနဲ့ကုတ်ခိုင်ဘက်ကိုပစ်စည်းသွားယူချိန်ဖမ်းဆီးခံလိုက်ရတာပါ သူတို့မီးရှို့လိုက်တဲ့ပြပဲယူလာနိုင်ခဲ့တယ်။သူတို့နှစ်ယောက်ကိုဖမ်းသွားတဲ့နေ့ကတယောက်ကိုတော့ TNL ရဲ့ဝစ်ဆွန်ဝစ်စင်ထားပေးတယ်။တယောက်ကိုတော့ပြည်သူ့စစ်အင်ဂျင်ဝစ်စင်ထားပေးတယ်။ဒီလိုလုပ်ပြီးသူတို့က TNL ရဲ့တပ်သားတွေကိုတပ်ဖြတ်နိုင်တယ်ဆိုပြီးဓာတ်ပုံရယူရတယ်။သူတို့ရဲ့အခြေအနေကအဲ့ဒီညကဖမ်းသွားပြီးနောက်နေ့ညနေပိုင်းလောက်မှာတပ်ဖြတ်လိုက်ပုံရတယ်ท่านเจ้าดูว่าบ่เรียกว่าชีกานาสิทธิ์ได้ยะตับเพ็ดชิงคันไล่ยะได้กระชิงลุงเงินอูหาမောင်ကင်ရော2ကြာ25နှစ်နဲ့မောင်ရှန်တင်းဘရန်အောင်28နှစ်တွေဖြစ်ပြီးတော့စစ်တပ်ရဲ့တပ်ဖြတ်ခံလိုက်ရတဲ့လူငယ်အုပ်ဟာတော်လိုင်းတပ်ဖွဲ့တွေနဲ့ကင်းရှင်းတယ်လို့ကြေးရွာအတွင်းအတင်းတော်အတွင်းမှာတက်ကြော့စွာပါဝင်လှုပ်ရှားနေသူတွေဖြစ်တယ်လို့မိသားစုဝင်တွေနဲ့နီးစပ်သူတွေကပြောပါတယ်ခင်ဗျာတမူးမြို့နဲ့ခံပတ်မြို့မှာတိုက်ပွဲဖြစ်ပွားတာကြောင့်တော်တောင်တဲ့ထွက်ပြေးတိမ်းရှောင်နေရတဲ့ဒေသခံပြည်သူတွေအတွက်အခြေခံအစားအသောက်ထောက်ပံ့နိုင်ဖို့ခက်ခဲနေတယ်လို့စစ်ပေးရှောင်အရေးကူညီပေးနေသူတွေကပြောပါတယ်ဒီအကြောင်းအပြည့်စုံကိုတော့ခွန်နုတုံသတင်းဌာနကစလိုင်းဘက်ကောက်ကသတင်းပေးပို့ထားပါတယ်ခံပတ်တမူလန်ကြောင့်ပိတ်ဆို့မှုတွေကြောင့်စစ်ပေးရှောင်တွေအတွက်လိုအပ်တဲ့အကူအညီတွေကိုမပေးနိုင်သေးဘူးလို့ကူကီချင်းမြို့သူမြို့သားဆိုင်ရာလူခွင့်ရေးအစည်းအရုံးကဆရာမဝေနုကပြောပါတယ်။ဆက်ကနာအခုကနာတို့ဒီမိုးအမင်းဆက်မှလို့ဆိုပြီးပြည့်နေကြတယ်။ဘယ်မှာလဲလာမရှိလို့ဆိုတော့ဆက်ကနာတို့ကလည်းဆိုင်ရာသူတို့ကလမ်းကြောင်းဆွင့်လို့ပေါ့နော်။ဒီမိုးနဲ့ပတ်သက်မှအဲ့ဒီတက္ကသိုလ်ကနေဆက်ပြီးကျွန်တော်တို့လမ်းကြောင်းဆောင်ရမယ်။ဒါမှတော့ရရမလို့မရှိဘူး။အဲ့လိုမျိုးဆင်းနေဆက်နေပေါ့နော်။စစ်ကောင်စီနဲ့ဒေသခံပြည်သူကာကွယ်ရေးပူးပေါင်းတပ်တို့ကြားဇူလိုင်လ22ရက်နေ့ကတိုက်ပွဲတွေဖြစ်ပွားပြီးလမ်းတွေပိတ်သွားခဲ့တာပါ။ခံပတ်မြို့မှာဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့်ဒေသခံပြည်သူ3000ကျော်ဟာနိစက်ရ3000တွေတဲ့စစ်ချောင်းနေကြရတယ်လို့အိန္ဒိယနိစက်ချောင်းနဲ့ကလေးမျိုးပေါ်တာဟန်ရက်ကွဲပစ်ကိုပြပြခိုးလုံနေကြရပါတယ်။သောတောင်တွေတဲ့စစ်ချောင်းနေရတာဆေးကြော်လာပြီးဖြစ်ထားမှုအခြေခံစားတော့ကုန်တွေဖြစ်တဲ့စံစီစားအာလူးအပါဝင်ကြိုက်ခဲပျောက်စီနှာစီချောင်းစိုးပျောက်စီစားတဲ့စီးဝါးတွေအပြင်မုဂါတွေလည်းလိုအပ်နေတယ်လို့ကူညီနေသူတွေကပြောပါတယ်။အဲ့ဒီစစ်ချောင်းတွေတဲကအယောက်900ကျော်ဟာအိန္ဒိယနိုင်ငံမဏိပူပြည်နယ်ချန်တဲခရိုင်ချီနယူလက်ဂျန်ကျေးဝါနီတိုင်းဘက်ကိုပြပြတေးချောင်းကြရာအိန္ဒိယစစ်တပ်အာသာရိုက်ဖယ်စ်တပ်ကမောင်းထုတ်ထားကြောင်းတမူးမျိုးနယ်ချီကျေးဝါတချို့မှာခိုးလုံနေကြရတယ်လို့စစ်ချောင်းကူညီနေသူတမူးမျိုးကတူကပြောပါတယ်အမေနဲ့ပုံဒီကျလာတော့ဒီရောဒီညဆက်ပြီးဆက်ပြီးခေါ်လာတယ်။ဒါပေမဲ့အိန္ဒိယသူရတွေကတမန်ထုတ်တယ်လို့ဒီခလုံးမျိုးအခုဟာကတော်တော်ဒီလိုတော့ရှိတယ်။အခုဟာကဒီစံပေါ်ကစချောင်းကအိန္ဒိယဖက်ချမ်းတော့မဟုတ်ဘူး။အိန္ဒိယဖက်ချမ်းနဲ့မြန်မာနိုင်ငံမျိုးမျိုးသေးပေါ့နော်။မြန်မာနိုင်ငံမျိုးမျိုးသေးပေါ်ထဲမှာပဲသူရှိနေကြတယ်။ဒီမှာစားပောက်ဆောင်ပြောင်းတယ်။ဒီမှာဘာမှပေါ်ပို့လို့မရဘူး။တမှုဒေတာမှာရောက်ရှိနေတဲ့စစ်ပေးချောင်းတွေတဲ့ကိုဝင်ဆောင်မိခွင်တွေလည်းပါဝင်နေပြီးသူတို့အတွက်ဈေးဝအခက်ခဲနဲ့ကျမကြီးဝင်ဆောင်မှုများရှိတာတွေကြုံတွေ့နေရတယ်လို့ကူကီချင်းအမျိုးသမီးများဆိုင်ရာလူခွင့်ရေးအစည်းအရုံးမှဆရာမဘွေးလူကပြောပါတယ်။ဒါဆိုစစ်ပညာရရတယ်မရှိဘူးတော့အဓိကကကိုဝင်ဆောင်မှုခင်တွေဆိုလို့ရှိတယ်။ဒီကိုဝင်ဆောင်တာကိုသူတွေနဲ့ပြီးတော့ကလေးတို့နော်ပါတယ်သူတွေနဲ့ကလေးအရင်ကလေးငယ်လေးတွေဆိုလို့ရှိရင်ကျမတို့အရင်ကတည်းကဆိုလို့ရှိရင်ဒီအင်ဒီယာဖက်ကသူတို့ primary health care center ဆိုတာရှိတယ်။အဲ့ဒီမှာကျမတို့ဆွေးရတယ်။ဒါပေမဲ့အခုလည်းအင်ဒီယာရှင်တွေကမကောင်းတော့အဲ့ဒီစီးပွားရတယ်။အမျိုးသားမဖြစ်နေတော့ကျတော့မှသူတို့ဆွေးလာဆွေးနေတဲ့ဘာမှကျမတို့သူတို့အခုလက်ရှိခေလုံးတွေကြည့်ရတာနဲ့ဒီစီးပွားရှိတဲ့မှာဆွေးရတော့ဒီဆွေးရတာဖြစ်ဆိုတာလည်းအဆင်ပြေလို့ဟာရတယ်စစ်ချောင်းနေရတဲ့တပိချောင်းပြည်သူအများစုကိုတက်ဆိုင်ရာလူမျိုးချင်းချင်းနဲ့ဘာသာရေးပဲစည်းတွေကသာကူညီပေးနေကြတယ်လို့စစ်ပချောင်းကူညီနေသူတွေကဆိုပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။